ဆွဆတ်တော့ပါတယ်ကင်းမြဝင်ရဲ့အလားကောင်းညွန့်နေတယ်ထက်မြက်တောင်ရဲ့လူဝဲချက်ကိုတည်ချာဘယ်လာရဲ့ 3D mascara ရှိရဲ့လေပုံမှန်ထက်သုံးဆပုံမှုရှိလျားပြီးတော့သုံးချက်လောက်ကောလိုက်တာနဲ့မျက်တောင်လေးတွေကပုံမှန်နဲ့မတူပဲပြာပြီးကော့ညွတ်သွားစေတယ်ရေဆိုခံနဲ့ချွေးဆိုခံနဲ့အပြင်24နာရီလောက်မပြတ်တော့ဘူးလက်တလောကအခုကိုဝိုင်းနဲ့သရိုသမီးလှုပ်ဝက်ချက်ဆိုတဲ့ရုပ်ရှင်ကြီးဒီအခု25ရက်26ရက်နေ့ကပြီးကြိုက်ထားတယ်ဟုတ်ပြီးတော့triggers ကတော့ဒါကျွန်တော်ကိုအနေနဲ့ကတော့ဗောနော်ဟိုကိုလိုအပ်ချက်တွေရှိသေးတယ်ဆိုတာဟိုသိပါတယ်ဟိုပရိဒါမဲ့ပရိသတ်ကတော်တော်များများအားပေးကြတယ်ပြီးတော့ဟို feedback တွေပြန်လာလဲအကောင်းတွေများတော့ဆိုဟိုကျွန်တော်တို့နောက်ထပ်ကားတွေမှာထပ်ပြီးတော့စူးစမ်းလို့ရတဲ့အလိုမျိုးဟိုအားတွေဖြစ်တာဗောနော်ဟုတ်ဘယ်လိုခံစားလဲဆိုအစကတည်းကတော့ကိုဝိုင်းပြောတယ်ဒီကရိုက်တဲ့အချိန်မှာ main တော့ဒီမင်းသမီးသုံးယောက်ကအပြိုင်လေးလုံမှာကြားထဲမှာညက်မယ်เนาะပြီးတော့ဟိုမင်းအနေနဲ့ကလည်းလှုပ်တာတွေအများကြီးတော့ဟိုcharacter ရတယ်အများကြီးလို့မရအောင်ဒါပေမဲ့သူတို့သုံးယောက်ကြားမှာမင်းဘလို့နေမှာလဲဘလို့ဘသူနဲ့တွေ့ရင်ဘလို့မျိုးပြောမှာလဲအဲ့လိုမျိုး identity ခွဲဆိုပြီးတော့သင်ပြောထားတယ် training မှာခရက်ပြီးတော့တကယ်ရိုက်တဲ့အချိန်မှာကျတော့လေကိုကကိုဝိုင်းနဲ့ရိုက်တယ်ဆိုတဲ့အချိန်ရပြီးတော့မင်းသမီးသုံးယောက်လုံးကလည်းအခုမှကိုစုံမှုတယ်မင်းသမီးပြီးတော့ senior တွေဆိုတော့သူတို့နဲ့အပေးယူမမြမှာပြီးတော့ကြောက်လဲကြောက်တာလေဆိုတော့ pressure အများကြီးပဲရိုက်နေရခြင်းဟုတ်အများကြီးပဲအဲ့ကမှာဆိုပေါ့နော်ဟိုကိုဟာကိုအားများရဲ့ဟာလေဆိုတချို့ခံနေဆိုတော့အဲ့လိုမျိုးကျွန်တော် dialogue ပြောတာအဲ့လိုမေ့သွားမှာဆိုလို့အဲ့လိုမျိုးပြောလိုက်ရသလိုပုံစံမျိုးကျွန်တော်ဟာကျွန်တော်ပြန်ကြည့်ရတဲ့အချိန်မှာတချို့အခန်းလေးနှစ်ခန်းလောက်ကျွန်တော်အဲ့လိုမျိုးခံစားရတယ်အဲ့တော့အခုအချိန်မှာပြန်လုံမလားဆိုရင်ဟိုဒီထက်မကတော့ကောင်းတော့ကျွန်တော်လုံးနိုင်မယ်လို့ယုံကြည်ရဟုတ်တကားနဲ့တကားတော့အခုကိုဝိုင်းနဲ့လဲကျွန်တော်ငါးကားမြောက်ပေါ့နော်တွေ့ရတဲ့အချိန်မှာဟိုကျွန်တော်ရိုက်နေတဲ့အချိန်တော့တွေ့မှာလဲလိုမော်နီတာကိုပြန်ရိုက်ပြီးတော့ဟိုကားတွေကထွက်တာကြာတဲ့အတွက်ဟိုကိုဘာငါဘာလို့လဲလဲသိအောင်လို့ကိုဝိုင်းကလည်းရိုက်ခိုင်းထားရိုက်ထားတဲ့အတွက်တော့ဟိုဒီကျွန်တော်ရဲ့ဟိုအချင်းပါနေရဲ့အလိုမျက်တောင်ပိုခတ်လုတဲ့အချိန်မှာအလိုမူအောက်တာမျိုးကိုဝိုင်းကတော့ထောက်ပြရတဲ့အဲ့ဒါကြီးတည်လာတယ်ပြီးတော့အခုချိန်ကြီးတော့စူးစမ်းနေတဲ့ဟာတော့အဲ့လိုပရိသတ်ခံစားချက်နဲ့ထတ်တူဖြစ်အောင်တည်ဥဆောင်နိုင်မှုတော့စူးစမ်းနေပါတယ်အခုနောက်ပိုင်းဆိုရင်ပေါ့နော် relation ကအဲ့လောက်အရေးမပါဘူးလို့ပဲကျွန်တော်ခံယူပါကြတယ်ပေါ့နော်လို့ခံယူကြတယ်ပြီးတော့ကိုယ့်အနေနဲ့ဒီကျွန်တော်အခုလုပ်နေတဲ့အလုပ်တစ်ခုမှာကျွန်တော်နေရာတနေရာရလာအောင်ပရိသတ်လက်ခံလာအောင်ကျွန်တော်အနေနဲ့အများကြီးကြိုးစားရမှာဆိုတော့အဲ့အလုပ်ဘက်ကိုလည်းနည်းနည်းအသက်လည်းနည်းနည်းရလာလို့ဖြစ်နေမှာအဲ့လိုမျိုးအဲ့လိုအလုပ်ကိုပဲအကောင်းဆုံးလုပ်ချင်တယ်အဲ့လိုမျိုးဒီဘယ်လိုပြောမလဲအဲ့လိုအခြေအေးတွေပါတယ်တိတ်ပြီးတော့ဖီးမလာတော့ကွဲဥပါတယ်ကွဲဥပါတယ်အနုပညာနဲ့ပတ်သက်လို့ဆိုရင်တော့ဗောနော်နောက်နေ့ထဲမှာကျွန်တော်ရုပ်ရှင်ကားတွေတော်တော်များများယုံတင်မှုရှိပါတယ်အဲ့တော့ဟိုတကားထက်တကားတော့ကျွန်တော်ရဲ့အနုပညာရည်သွေးတည်ယူဆောင်ရည်သွေးတက်လာအောင်ကျွန်တော်ကြိုးစားပြီးတော့တည်ယူဆောင်နေပါတယ်အဲ့တို့ကြောင့်ကျွန်တော်ဟိုဒီအခုတင်တဲ့ကားလေးတွေမှာဟိုတည်ယူဆောင်မှုလိုအပ်ခဲ့သည်ရှိတော့မညဉ့်ညင်မဲနဲ့ဆက်ပြီးတော့အားပေးကြပါလို့